ကိုယ့်လူတို့ဘဝမှာဒီလိုမျိုးကြုံဖူးကြတယ်မလား။လူတစ်ယောက်ကအရမ်းတော်တယ် knowledge တွေလည်းအရမ်းပြည့်ဝတယ်။သူကသူ့ရဲ့လုပ်ငန်းသူ့ရဲ့နယ်ပယ်မှာတပတ်ကန့်ခတ်အောင်ကျွမ်းကျင်တယ်။ဒါပေမဲ့သူကသူ့ရဲ့လုပ်ငန်းနယ်ပယ်နဲ့ပတ်သက်ပြီးတော့အခြားတစ်ယောက်ကိုပြန်လည်ပြောပြတဲ့အခါမှာတေချာလုံးစည်းပတ်စီနားလည်အောင်မရှင်းပြတတ်ကြတဲ့လူသားမျိုးတွေကိုယ့်လူတို့ဘဝမှာကြုံခဲ့ကြဘူးလေမလား။အဲ့ထဲမှာကိုယ့်လူတို့လည်းပါလိမ့်မယ်ကျွန်တော်လည်းပါခဲ့တယ်။အခုလည်းပါနေသေးပါပဲ။ဒါပေမဲ့အဖြည်းဖြည်းနဲ့အဲ့ဒီနေရာကနေပြီးတော့ကျွန်တော်ဂျုံထွက်နေတယ်ပေါ့နော်။အဲ့တော့ကျွန်တော်တွေကအဲ့လိုမျိုးဘာကြောင့်ဖြစ်ရလဲဆိုလို့ရှိရင်အဲ့သူကမတော်လို့မဟုတ်ဘူးသူရဲ့အဓိကပြဿနာကအဓိကပြဿနာကဘာလဲဆိုတော့သူကတေချာနားလည်အောင်လို့မရှင်းပြတတ်တဲ့ဟာကပြဿနာဖြစ်နေတယ်ဆိုတော့ဒီနေ့ဗီဒီယိုမှာကြတော့ကျွန်တော်ကအဲ့လိုမျိုးဘလောက်ပဲခက်ခဲတဲ့အရာဖြစ်ဖြစ်ဘလောက်ပဲ complex ဖြစ်တဲ့အရာဖြစ်ဖြစ်တခြားသူကိုတစ်ဖက်လူကိုကိုယ့်ရဲ့နယ်ပယ်ကမဟုတ်လို့ရှိရင်တောင်မှဘယ်လိုမျိုးနားလည်အောင်လွယ်ကူအောင်လို့ရှင်းပြလို့ရနိုင်မလဲဆိုတော့ကျွန်တော်က framework လေးတစ်ခုကိုမျှဝေပေးခြင်းတယ်ဆိုတော့ဗီဒီယိုလေးဆက်ကြည့်လိုက်ကြပါအောင်ကျွန်တော်တို့လူတိုင်းမှာအမှားတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့တွေကနယ်ပယ်တစ်ခုကိုလေ့လာတဲ့အခါဒါမှမဟုတ်လို့ရှိရင်အကြောင်းအရာတစ်ခုကိုလေ့လာတဲ့အခါမှာအဲ့ဒီနယ်ပယ်နဲ့ပတ်သက်လို့အဲ့ဒီအကြောင်းအရာနဲ့ပတ်သက်လို့တဖြည်းဖြည်းနဲ့ပို့ပြီးတော့ထဲထဲဝင်ဝင်သိလာတဲ့အခါမှာကျွန်တော်တို့တွေကစကားလုံးအခက်တွေအရန်သုံးလာကြတယ်။ဥပမာထားပါတော့ကျွန်တော် AI အကြောင်းလေ့လာတဲ့ဆိုပါစို့ AI မှာကျွန်တော်တို့လေ့လာနဲ့ထိတွေ့ရမယ့်စကားလုံးတွေက large language model တို့ API တို့အပြင် token တို့အဲ့လိုမျိုးစကားလုံးတွေနဲ့ကျွန်တော်တို့ကထိတွေ့တာခဲ့ကြတဲ့အခါမှာအဲ့ဒီစကားလုံးတွေကိုကျွန်တော်တို့ကရင်းနှီးပြီးသားဖြစ်သွားပြီအဲ့တော့ကျွန်တော်တို့ကစကားတစ်ခုတစ်ခုပြောနေဆိုလို့ရှိရင်အဲ့အကြောင်းနဲ့ပတ်သက်ပြီးပြောတဲ့အခါမှာအဲ့လိုမျိုးခက်ခဲတဲ့စကားလုံးတွေကိုတုံးပြီးတော့ပြောရတာကကိုယ့်ကိုကျွန်တော်တို့ professional ဆန်တယ်ပေါ့နော်ငါဒီအကြောင်းအရာကိုသိတယ်အဲ့လိုမျိုးတွေကျွန်တော်တို့ကစိတ်ထဲမှာခံယူလာတတ်ကြအောင်ဒါပေမဲ့အဲ့ဒါဘာပြဿနာဖြစ်လဲဆိုတော့ AI အကြောင်းကိုမသိတဲ့လူတစ်ယောက်ကိုကျွန်တော်တို့ကခုနကလို large language model တို့ token တို့ API တို့အဲ့လိုမျိုးသွားပြီးတော့ပြောတယ်ဆိုလို့ရှိရင်အဲ့လူရဲ့နားထဲမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ပြောတဲ့အကြောင်းအရာကိုသူက9စက္ကန့်လောက်ပဲ absorb လုပ်တော့တာ5စက္ကန့် absorb လုပ်ပြီးတော့ဒီဘက်နားဝင်ပြီးတော့5စက္ကန့်ကြော်သွားပြီဆိုလို့ရှိရင်ဒီဘက်နားကနေပြန်ပြီးတော့ထွက်သွားတော့အဲ့တော့ကျွန်တော်က share တာလွတ်နေတာပေါ့နော်ဒါပေမဲ့ကျွန်တော်ပြောတဲ့အကြောင်းအရာကိုခေါင်းထဲမှာအခြားသူတယောက်ကနားထဲမဝင်သွားဘူးခေါင်းထဲလည်းမရောက်သွားဘူးအဓိကပြဿနာအဲ့ဒါအဲ့တော့ communication ဆိုတာကကျွန်တော်တို့ဒီကိစ္စရဲ့တစ်ခုကိုသိချောင်းတက်ချောင်းကိုကျွေပြတဲ့အရာမဟုတ်ဘူးကျွန်တော်ကအခြားသူတယောက်ကိုပြန်လည်ရှင်းပြတဲ့အခါမှာကိုကဒီအကြောင်းနဲ့ပတ်သက်လို့သိတယ်ဒါပေမဲ့အဲ့သိတဲ့အကြောင်းအရာတစ်ခုကိုအခြားသူတယောက်ကိုနားလည်အောင်ပြန်လည်ပြီးရှင်းပြတတ်တာပုံမှာဒါ communication ကောင်းတယ်လို့ကျွန်တော်တို့ခေါ်လို့ရတယ်အဓိက communication ရဲ့ goal ကတော့ကိုဘယ်တော့တော်လဲဆိုတာကိုပြဖို့မဟုတ်ဘူးအခြားသူအဓိကနားလည်သွားဖို့ပဲလိုအပ်တာအဲ့တော့ကိုလူတို့အခြားသူတယောက်ကိုနားလည်အောင်ရှင်းပြဖို့အတွက်ပထမဆုံး framework ရဲ့နံပါတ်1အချက်ကဘာလဲဆိုတော့သိကိုယ့်ရဲ့ audience ကဘယ်သူဆိုတာကိုအရင်ဆုံးသိအောင်လုပ်ဖို့လိုအပ်တယ်အဲ့တော့ထားပါတော့ကျွန်တော်တို့ကတယောက်ယောက်ကိုစကားပြောရမယ်ဆိုလို့ရှိရင်အရင်ဆုံးမေးရမယ့်မေးခွန်းကဘာလဲဆိုတော့ငါဘသူ့ကိုစကားပြောနေတာလဲဆိုတော့အရင်ဆုံးမေးဖို့လိုအပ်တယ်ဒါကိုတို့တော့အရင်အရေးကြီးရယ်နော်ငါဘသူ့ကိုစကားပြောနေရလဲဆိုတာဘာလို့ဆိုတော့ဥပမာထားပါတော့ကျွန်တော်တို့က programmer တယောက်နဲ့ကျွန်တော်တို့ရဲ့အမေပေါ့နော်မာတာမီကင်နဲ့ကိုနှစ်ယောက်ကို programming အကြောင်းနဲ့ပတ်သက်ပြီးတော့ရှင်းပြမယ်ဆိုပါစို့အဲ့တော့ programmer တယောက်ကို programming အကြောင်းပြောရတာကကျွန်တော်တို့ရဲ့အဲ့စကားလုံးအသုံးအနှုန်းပုံတွေက तू ကသိပြီးသားဆိုတော့အဲ့အကြောင်းကနေပတ်သက်ပြီးပြောတာကပြဿနာမရှိဘူးဒါပေမဲ့အဲ့ programming အကြောင်းကိုကျွန်တော်တို့ရဲ့မာတာမီကင်ကိုအမေဒါဒီလိုရှိတယ်ဟိုကဟိုလိုရှိတယ်သွားပြောလို့ရှိရင် तू ကနားလည်ချင်မှနားလည်နေမယ်ဟုတ်တယ်ဟုတ်ကျွန်တော်တို့မာတာမီကင်ကအခုနောက်ပိုင်းထွက်လာတဲ့ AI တွေဘာတွေဆိုတာတော့မှသိချင်မှသိတာဒါကြီး AI မှာဆိုတော့ပြောနေတာတော့မှ AI မဟုတ်ဘူးဆိုပြီးတော့ပြင်ရင်းတဲ့အပေါက်တွေတစ်ခါရောက်ရင်ကိုယ့်လိုလိုကြုံကြလိမ့်မယ်ဟုတ်တယ်ဟုတ်ကျွန်တော်လည်းခြုံနေရတာနေတိုင်းအဲ့လိုမျိုးရှိတယ် AI ဆိုတာကိုဘာမှမသိဘူးအဲ့တော့ AI ဆိုတာဘာမှမသိတဲ့အချိန်မှာအဲ့လိုမျိုးခုနကတော့အရင် technical terms တွေသွားပြီးတော့ပြောလိုက်တယ်ဆိုလို့ရှိရင်ဒါမှမဟုတ် programming နဲ့ပတ်သက်တဲ့အကြောင်းအရာနဲ့သက်ဆိုင်တဲ့အကြောင်းအရာကိုသွားရှင်းပြလိုက်တယ်ဆိုလို့ရှိရင် तू ကနားလည်မှာမဟုတ်ဘူးကျွန်တော်တို့ရဲ့မာတာမိခင်ရပေါ့နော်အဲ့တော့အရင်ဆုံးကိုယ့်ကိုမေးတဲ့မေးခွန်းကငါဘသူ့ကိုစကားပြောနေရလဲဆိုတာကိုအဓိကအရင်ဆုံးမေးဖို့လိုတယ်အဲ့တော့အဲ့မေးခွန်းမေးပြီးလို့ရှိရင်နောက်ထပ်မေးခွန်းတစ်ခုထပ်ပြီးတော့မေးဖို့လိုတယ်မေးခွန်းစုစုပေါင်း2ခုမေးရမှာပေါ့နော်ဒုတိယမေးခွန်းကဘာလဲဆိုတော့သူဒီเจ้าနဲ့ပတ်သက်ပြီးတော့ဘယ်လောက်သိလဲဆိုတာကိုထပ်ပြီးတော့မေးဖို့လိုတယ်အဲ့လိုမေးလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့သူကျွန်တော်တို့ပြောမယ့်အကြောင်းအရာနဲ့ပတ်သက်တဲ့ knowledge level ဘယ်လောက်ရှိလဲဆိုတာကိုတိုင်းတာပြီးသားဖြစ်သွားတယ်အဲ့တော့သူဘယ်လောက်နားလည်တယ်ဆိုတဲ့ level တစ်ခုကိုတိုင်းတာပြီးတဲ့အခါကျလို့ရှိရင်အဲ့ level နဲ့ကိုက်ညီတဲ့စကားလုံးတွေကိုပဲကျွန်တော်ကအသုံးပြုပြီးတော့စကားပြောရတော့မယ်ဒါပထမဆုံးအနေနဲ့ကျွန်တော်တို့ကသိကျွန်တော်တို့ရဲ့ audience ကိုအရင်ဆုံးသိအောင်လုပ်ရမယ်ဒါ framework ရဲ့ပထမဆုံးတစ်ချက်အဲ့တော့ framework ရဲ့ဒုတိယအစိတ်ပိုင်းတစ်ခုကကြတော့ကျွန်တော်တို့တွေကချိတ်ရမယ်ဘာချိတ်ရမလဲကိုသိပြီးသားအကြောင်းအရာတွေနဲ့ကျွန်တော်တို့ကချိတ်ဆက်ပြီးတော့စကားပြောရမယ်ဒီ technique ကတော့ကျွန်တော်အကြိုက်ဆုံး technique တွေမှာပါတယ်ပေါ့နော်အဲ့မှာကျွန်တော်ကချိတ်ဆက်ပြီးပြောတဲ့အခါမှာအဆင့်3ဆင့်ရှိတယ်ဘာလဲဆိုတော့ analogy ရှိတယ် metaphor ရှိတယ် example ရှိတယ်ကျွန်တော်အင်္ဂလိပ်လိုမျိုးပြောလို့ခေါင်းထဲသိမရှုပ်သွားနဲ့နော်မြန်မာလိုပြင်ရှင်းပြမယ်သူက analogy ဆိုတာကြတော့နှိုင်းယှဉ်ပြီးတော့ပြောတာ metaphor ဆိုတာကြတော့တင်စားပြီးတော့ပြောတာ example ဆိုတာကြတော့ဥပမာပေးတာပေါ့နော်အဲ့တော့ကျွန်တော်တွေက
ကိုသိတဲ့အကြောင်းကနေချိတ်ဆက်တဲ့အခါမှာအဲ့ဒီနီလန်3ခုတွေကနေပြီးတော့တစ်ခုခုကိုအသုံးပြုပြီးတော့ကျွန်တော်တို့ချိတ်ဆက်ပြီးတော့စကားပြောလို့ရတယ်ဥပမာထားပါတော့ကျွန်တော်တို့က cloud storage နဲ့ပတ်သက်ပြီးတော့အခြားတစ်ယောက်ကိုရှင်းပြမယ်ဆိုပါစို့ကျွန်တော်တို့ရဲ့အမေကိုရှင်းပြမယ်ဆိုပါစို့ကျွန်တော်တို့ရဲ့မာတာမိခင်ကိုရှင်းပြမယ်ဆိုပါစို့အမေ cloud storage ဆိုတာကကြတော့ဘဏ်အကောင့်တစ်ခုနဲ့တူတယ်ကျွန်တော်တို့ကပတ်စံကိုအိမ်မှာမသိမ်းထားပဲနဲ့ဘဏ်အကောင့်မှာတွားသိမ်းထားသလိုမျိုးပဲcloud storage ဆိုတာလည်းအဲ့တိုင်းပဲကျွန်တော်တို့ဒီဖုန်းတွေကဒီ data တွေအကုန်လုံးကို internet ပေါ်မှာရှိတဲ့ server တွေမှာတွားပြီးတော့တင်ထားတာအဲ့တော့ကိုအသုံးလိုတဲ့အချိန်ကျလို့ရှိရင်ဘဏ်မှာသွားပြီးတော့ပတ်စံထုတ်သလိုမျိုးပဲကျွန်တော်တို့ရဲ့ device ထဲမှာ login ဝင်ပြီးတော့အဲ့ data တွေကိုပြန်ပြီးတော့ download ပြန်ဆွဲလိုက်အောင်ပဲအမေ cloud storage ဆိုတာကိုကိုတောင်အကြီးကြီးတစ်ခုလို့သတ်မှတ်လိုက်အဲ့ကိုတောင်ကြီးထဲမှာကျွန်တော်တို့ရဲ့ဒီ file တွေ data တွေဓာတ်ပုံတွေ video တွေကိုသူကလုံခြုံစွာနဲ့တင်ပေးထားတယ်အဲ့တင်ပေးထားတဲ့ကိုတောင်ကြီးတွေကနေပြီးတော့ကျွန်တော်တို့ကတခုခုလိုအပ်လို့ဆိုရင်အဲ့ကိုတောင်လေးကိုဖွင့်ပြီးတော့ယူလိုက်ရုံပဲအမေဟို Viber နဲ့ Telegram သုံးတယ်မလားအဲ့ Viber နဲ့ Telegram မှာအမေရဲ့ဒီပုံတွေ video တွေကိုလှမ်းပြီးတော့ပို့လိုက်လို့ဆိုရှင်အမေရဲ့ဒီဘက် device တစ်ခုမှာအမေပို့လိုက်တယ်ဟုတ်တယ်ဟုတ်ဒါပေမဲ့ channel device မှာအမေရဲ့ဒီ account ကိုပြန်ပြီး login ဝင်ပြီးတော့ပြန်ကြည့်ရဆိုလို့ရှိရင်လည်းအဲ့ပုံတွေ video တွေကမြင်ရတယ်မလားအဲ့ဒါကိုကျွန်တော်က cloud storage လို့ခေါ်တယ်အဲ့တော့ကျွန်တော်ခုနကလိုမျိုးတိုင်းရှင်ပြောတာပြီးလို့ရှိရင်တင်စားပြောတာနောက်ပြီးတော့ဥပမာပြပြောတဲ့ဟာတွေကိုကျွန်တော်ကသုံးပြပြီးတော့ကိုသိပြီးသားအရာသူများသိပြီးသားအရာတွေအကုန်လုံးနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့နားလည်ထားတဲ့အရာတခုကိုပြန်လည်ပြီးတော့ရှင်းပြတတ်ရမယ်ဒါက communication ရဲ့တကယ်အရေးကြီးတဲ့ shortcut တွေပေါ့နော်အဲ့တော့ framework ရဲ့နံပါတ်3အချက်ကကြတော့ကျွန်တော်တို့ကပြရမယ်ဆိုတာဘာကိုပြမလဲဆိုလို့ရှိရင်ကိုပြချင်တဲ့အကြောင်းအရာတခုကိုအခြားသူတယောက်ကိုမြင်အောင်ပြရမယ်အဲ့ဒါဘာလို့ဆိုလို့ချင်တာလဲဆိုတော့ကျွန်တော်တို့ရဲ့ဒီလူအုံနောက်ကဘယ်လိုလုပ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ကစကားတွေပါတယ်ကိုသိပြီးတော့မမှတ်မိဘူးဘာတွေပုံမှတ်မိလဲဆိုတော့ရှိရင်ပုံတွေရုပ်ပုံတွေပြီးရှင် moment တွေပေါ့နော်ခိုက်တဲ့နေအကုန်လုံးကျွန်တော်တို့ကခေါင်းထဲမှာမှတ်မိတယ်ပကြီးကားချက်တွေကိုကျွန်တော်တို့အုံနောက်ကပို့ပြီးတော့မှတ်မိလွယ်စေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတရားရောက်ကိုတစ်ခုခုရှင်းပြတော့မယ်ဆိုလို့ရှိရင်ကျွန်တော်က presentation slide တွေဆိုပြီးလောက်ရတယ်လေအဲ့ဒါဘာကြောင့်လဲဆိုတော့လူတွေရဲ့အုံနောက်ကခုနလိုမျိုးကျွန်တော်တို့က presentation slide မပါဘဲနဲ့စကားလုံးတွေနဲ့ပဲတောက်လျှောက်လှုပ်ပြီးတော့စကားပြောနေမယ်ဆိုလို့ရှိရင်အဲ့ presentation တစ်ခုတော့ကိုဘယ်သူမှဘာမှမှတ်မိမှာမဟုတ်ဘူးအားကြောင့်မို့ကျွန်တော်တို့ကရုပ်ပုံတွေပကြီးကားချက်တွေကိုသုံးပြီးတော့ဒါကဒီလိုရှိတယ်ဟိုလိုရှိတယ်ဆိုတာမျိုးကျွန်တော်တို့ကဥပမာပေးပြီးတော့ပကြီးကားချက်နဲ့ရုပ်ပုံနဲ့ဓာတ်ပုံနဲ့မြင်အောင်ပြရတယ်ဒါကကျွန်တော်တို့ framework ရဲ့နံပါတ်3အချက်မြင်အောင်ပြရမယ်အဲ့တော့ framework နံပါတ်4ကကျတော့ရှင်းတခုခုပြောတဲ့အခါမှာရှင်းအောင်လို့ပြောရမယ်ဥပမာထားပါတော့ကျွန်တော်တို့က public speaking ကိုကျွန်တော်တို့စင်မွန်တက်ပြီးတော့ပြောတယ်ဆိုပါစို့ကျွန်တော်ပြောမယ်ဆိုတဲ့အကြောင်းအရာမှာအဲ့ public speaking ကဘာဖြစ်တယ်ဆိုတာကိုအချက်လက်နဲ့မပြောဘဲနဲ့ဒီတိုင်းတနားရီလောက် public speaking ရဲ့ကောင်းကြောင်းတွေ public speaking ရဲ့အသုံးဝင်မှုတွေကို direct ထိုင်ပြီးတော့ပြောနေရဆိုလို့ရှိရင်လူတွေရဲ့ခေါင်းထဲမှာဘာမှသိပြီးတော့ဝင်မှာမဟုတ်ဘူးအဲ့တော့ public speaking နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအခြားတစ်ယောက်ကိုနားလည်အောင်လို့ရှင်းပြခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ကပွဲစားကလေးကစကားပြောကောင်းဖို့ဆိုလို့ရှိရင်ဒီအချက်၄ချက်ကိုသိဖို့လိုအပ်တယ်အဲ့လိုမျိုးပွဲစားလိုက်ပြီးတော့1 2 3 4ကဘာဆိုတာကိုပြောလိုက်တယ်ဆိုလို့ရှိရင်ခုနလိုမျိုးကျွန်တော်တို့ public speaking ရဲ့ကောင်းကြောင်းတွေ public speaking ရဲ့အသုံးဝင်မှုတွေကိုတနင်္လာနေ့လောက်ရှင်းပြတာတက်စားလို့ရှိရင်အဲ့လိုမျိုးအချက်လက်နဲ့ပြောလိုက်တာကပို့ပြီးတော့ effective ဖြစ်တယ်လူတွေရဲ့မှတ်ဉာဏ်ထဲမှာလည်းဒီအကြောင်းအရာတစ်ခုကိုပြောသားပြီးတဲ့အခါမှာပို့ပြီးတော့မှတ်မိစေတယ်ဒါက framework ရဲ့စုပ်ထားချက်ဖြစ်တဲ့ရှင်းအောင်လို့ကျွန်တော်တို့ကပြောတတ်ရမယ် framework ရဲ့နံပါတ်5ကအရာအလုံးကိုအချင်းပြန်ချုပ်တာလူတော်တော်များများကဘာမှားကြလဲဆိုလို့ရှိရင်ကျွန်တော်တို့ကစကားတစ်ခုခုပြောပြီးသွားတဲ့အခါဒါမှမဟုတ်လို့ရှိရင် presentation တစ်ခုခုလုပ်ပြီးသွားတဲ့အခါမှာကျွန်တော်တို့ကအရှိရပြောခဲ့တဲ့အချက်လက်တွေရှိတယ်ဟုတ်1 2 3 4ဒါပေမဲ့အဲ့ဒီအချက်လက်တွေအကုန်လုံးကိုပြန်လဲပြီးတော့နောက်ဆုံးအဆုံးသတ်မှာပြန်ပြီး repeat ပြန်မလုပ်ကြဘူးဒီလိုကျွန်တော်ပြောခဲ့တယ်နော်ဆိုတာမျိုးကိုမလုပ်ကြဘဲနဲ့တော်တော်များများကအကြောင်းအရာတွေအကုန်ရှင်းပြသွားတယ်ပြီးတော့နောက်ဆုံးအဆုံးသတ်မှာဗာများမေးတရားရှိပါသေးတယ်ဆိုတဲ့စကားလုံးမျိုးနဲ့အဆုံးသတ်ပြီးတော့ပိတ်သွားကြတာများတယ်အဲ့တော့ဘာဖြစ်ကြလဲဆိုတော့ကျွန်တော်တို့ကအဲ့ရှင်းပြတဲ့လူကလည်းပြန်ပြီးမပြောတဲ့အတွက်ကြောင့်မို့လို့အောက်ကနားထောင်တဲ့ audience တွေကလည်းသူရှိရပြောသွားတဲ့အကြောင်းကအရှိကြီးအများကြီးကိုသူတို့ခေါင်းနဲ့အကုန်လုံးရောက်ရှင်မှရောက်သွားတာအဲ့တော့သူတို့ခေါင်းထဲမှာဗာပဲကြံခဲ့လဲဆိုလို့ရှိရင်ဒီ presentation ရပြီးသွားပြီပဲဒါပဲဆိုပြီးတော့သူတို့ရဲ့ခေါင်းထဲမှာအဲ့လောက်ပဲကြံခဲ့ပြီးတော့ရှိရပြောခဲ့တဲ့အကြောင်းအရာ context တွေအကုန်လုံးကိုသူတို့ခေါင်းထဲမှာမရှိတော့ဘူးတကယ်တော့အဲ့ဒါတော်တော်လေးကိုမှားရလို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကဘာပဲပြောကိုပြောလိုက်တဲ့အကြောင်းအရာရှိမှအများကြီးပြောခဲ့တယ်မလားပြောခဲ့ပြီးသားဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဟာကိုအဆုံးမသက်ခင်မှာကျွန်တော်ရှိရပြောခဲ့တာကဒါအဲ့လိုမျိုးပြန်ပြီးတော့ repeat ပြန်လုပ်ဖို့လိုအပ်တယ်အဲ့တော့ရှိရပြောခဲ့တဲ့အကြောင်းအရာတွေကတော့ကျွန်တော်ပြန်ပြီးအချင်းချောက်ရမယ်ဆိုလို့ရှိရင်ပထမဆုံးအနေနဲ့ကိုလူတို့တရားကိုစကားပြောတယ်မှာဆိုလို့ရှိရင်ပထမဆုံးလုပ်ရမှာကကိုပြောမဲ့ audience ကိုအရင်သိအောင်လုပ်ရမယ်သူဘယ်သူလဲပေါ့သူကျွန်တော်တို့ပြောတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိနားလည်ထားလဲဆိုတာကိုအရင်သိအောင်လုပ်ရမယ်ဒုတိယချက်ကကြတော့သူသိတဲ့အကြောင်းအရာနဲ့ကျွန်တော်တို့ကချိတ်ဆက်တတ်ရမယ်တတိယချက်ကကြတော့ကျွန်တော်တို့ကပုံသို့မဟုတ်ဗီဒီယိုတွေနဲ့မြင်အောင်ပြတတ်ရမယ်စတုထချက်ကကြတော့အရာအလုံးကိုလွယ်ကူအောင်အရာအလုံးကိုရှင်းလင်းအောင်လို့ကျွန်တော်တို့ကပြောတတ်ဖို့
လိုတယ်နံပါတ်5အချက်ကတော့အရာအားလုံးကိုပြောပြီးသွားတဲ့အခါမှာအကုန်လုံးကိုပြန်စုပြီးတော့ဒါကျွန်တော်ပြောခဲ့ပါတယ်ဆိုတဲ့အကြောင်းအရာလေးအကုန်လုံးကိုအချင်းချုပ်ပြီးတော့ကျွန်တော်ခုပြောသလိုမျိုးပြန်လည်ပြီးတော့ပြောပြပေးဖို့လိုအပ်တယ်အဲ့တော့အခုလိုမျိုးကျွန်တော်တို့ framework ကိုအသုံးချပြီးတော့ပြောတယ်ဆိုလို့ရှိရင်ကျွန်တော်ပြောတဲ့အကြောင်းကျွန်တော်ပြောချင်တဲ့အကြောင်းအကုန်လုံးကိုအခြားသူတွေကနားလေတယ်သဘောပေါက်တယ်ပြီးလို့ရှိရင်သူတို့ရဲ့နားလေးကိုရှောက်ပြီးတော့အုံနောက်ထဲဒီပါဆွဲပြီးတော့ကြံသွားတဲ့အတွက်ကြောင့်မို့လို့ကိုတို့ပြောတဲ့ဟာကမမောတော့ဘူးပေါ့နော်နှစ်ခါသုံးခါလည်းမပြောရတော့ဘူးမပင်ပန်းတော့ဘူးပေါ့အဲ့တော့ဒီ framework တွေကိုတစ်ချက်ဆက်ပြီးတော့အသုံးပြုကြည့်ကိုတို့ရဲ့ဘဝမှာတော်တော်လေးကိုအဆင်ပြေလာတာကိုတွေ့ရလိမ့်မယ်လူတော်တော်များများက communication ကိုဘယ်လိုထင်ကြလဲဆိုတော့စကားပြောကောင်းတာဒါမှမဟုတ်ရှင်စကားများများပြောနိုင်တာလို့လူတော်တော်များများကသူတို့ကထင်ကြတကယ် communication ဆိုတဲ့အဓိပ္ပာယ်ကကြတော့တယောက်ယောက်ကပြောတဲ့စကားတစ်ခုခုကိုအခြားတယောက်ကဘယ်လောက်ထိနားလည်လွယ်လဲဘယ်လောက်ထိ absorb လုပ်နိုင်လဲဆိုတဲ့အပေါ်မှာကျွန်တော်တို့ကတိုင်းတာရတာအဲ့ဒါ Einstein ရဲ့စကားတစ်ခုရှိတယ်ပေါ့နော်ကျွန်တော်ဒီမှာနည်းနည်းလေးဘိုလိုလေးနည်းနည်းမှုတ်ငပိတန်နေပေါ့နော် If you can't explain to the 60-year-old you don't understand it well enough အဲ့တော့ကျွန်တော်မြန်မာလိုပြောမယ်ဆိုလို့ရှိရင်မိတ်ဆွေတို့က6နှစ်သားအရွယ်ကလေးလေးတယောက်ကိုတော့မှကိုသိတဲ့အကြောင်းအရာတစ်ခုကိုနားလည်အောင်မပြောနိုင်ဘူးဆိုလို့ရှိရင်မိတ်ဆွေတို့ကအဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တေချာထဲထဲဝင်ဝင်ကိုနားမလည်သေးတာကြောင့်မို့လို့မပြောနိုင်တာလို့ Albert Einstein ကဆိုခဲ့တယ်ဒါကြောင့်မို့လို့ဒီဗီဒီယိုကိုကိုလိုကြည့်ပြီးတဲ့နောက်မှာဒီတစ်ပတ်တွေဘာလုပ်ရမလဲဆိုတော့ကိုလိုအရန်ရှင်းပြရခက်တဲ့ complex အကြောင်းအရာတစ်ခုကိုစဉ်းစားကြည့်လိုက်အဲ့အကြောင်းအရာတစ်ခုကိုအခြားသူတစ်ယောက်ကိုပြန်ပြီးတော့ရှင်းပြကြည့်အခုကျွန်တော်ပြောခဲ့တဲ့ framework ကိုအသုံးပြုပြီးတော့ပေါ့နော်ပြန်လဲရှင်းပြကြည့်အဲ့လိုရှင်းပြတဲ့အခါမှာလူတွေရဲ့ reaction ဘယ်လိုလာမလဲဆိုတော့ပြန်ပြီးတော့စောင့်ကြည့်ကြည့်ကျွန်တော်အာမခံတယ်ဘာအာမခံလဲဆိုလို့ရှိရင်လူတွေကအော်ဒီလိုပါလားအခုမှနားလည်တော့တယ်ဆိုတဲ့ reaction မျိုးတွေကိုလိုစီကိုရောက်လာလိမ့်မယ်ဆိုတာကျွန်တော်ရေးရေးအာမခံတယ်အဲ့တော့ကိုတို့အနေနဲ့ဒီဗီဒီယိုလေးကိုသဘောကျနှိမ့်ချတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပြီးတော့notification bell လေးကို on ပေးခဲ့လို့ရပါတယ်ပြီးတော့ကျွန်တော်ထပ်ဆောင်ပြောချင်တာတစ်ခုကပါလဲဆိုတော့ကျွန်တော်ကအခုဒီ communication နဲ့ပတ်သက်ပြီးတော့ channel ထောင်နေပြီးလို့ရှိရင်ဒီအကြောင်းတွေကိုမျှဝေပေးတယ်ဆိုတော့ကကြတော့ကျွန်တော်ဒီ communication နဲ့ပတ်သက်ပြီးတော့ဆရာတစုဖြစ်နေတော့မဟုတ်ပါဘူးဒီ communication နဲ့ပတ်သက်တဲ့ channel လေးကိုထောင်ပြီးတော့မျှဝေပေးတယ်ဆိုတော့ကအချက်နှစ်ချက်ရှိပါတယ်ပထမချက်ကပါလဲဆိုတော့ကျွန်တော်ကိုဒီ communication နဲ့ပတ်သက်တဲ့အကြောင်းအရာတွေအကုန်လုံးကိုကျွန်တော် video လေးတင်ပြီးတော့မျှဝေပေးတယ်မျှဝေပေးတဲ့အခါမှာကျွန်တော်ကိုစကားပြောပြီးမျှဝေပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ရဲ့ဒီစကားပြောမှုဆိုပုံနဲ့နောက်၄-၅နှစ်လောက်ကြာတဲ့အခါမှာဖြစ်လာမယ်ကျွန်တော်ရဲ့စကားပြောမှုဆိုပုံနဲ့ဘယ်လောက်ထိကွာဟသွားလဲဘယ်လောက်ထိခြားနားသွားလဲဆိုတော့ကိုပြန်လေပြီးတော့ကြည့်နေတာမို့လို့တင်ရခြင်းတစ်ခုဖြစ်တယ်ဒါပထမတစ်ချက်ပေါ့နော်ဒုတိယချက်ကပါလဲဆိုတော့ကျွန်တော်လိုမျိုး communication skill ကိုတိုးတက်ခြင်းနဲ့လေ့လာခြင်းနဲ့ဒါပေမဲ့ဘယ်အစမှမသိရတဲ့သူတွေကိုကျွန်တော်ဗီဒီယိုလေးကြည့်ပြီးတော့သူတို့ဘယ်ကနေစပြီးတော့လေ့ကျင့်ရမယ်ဆိုတာမျိုးသိသွားစေချင်တာရဲ့နောက်ပြီးတော့ကျွန်တော်နဲ့အတူတူဒီ communication skill တိုးတက်အောင်လေ့ကျင့်တဲ့ journey တစ်ခုကိုအတူတူကျွန်တော်နဲ့ရှောက်လန်းရင်းနဲ့မှာသူတို့ရဲ့ communication skill တွေဘယ်လောက်တိုးတက်လာလဲပြီးတော့ကျွန်တော်ရဲ့ communication skill ကလည်းဘယ်လောက်ထိကိုတဖြည်းဖြည်းနဲ့ဒီ level ကနေပြီးတော့ဘယ်လောက် level လောက်ထိကိုကျွန်တော်တိုးတက်လာမလဲဆိုတာမျိုးကိုကိုသိချင်တာမို့လို့ကျွန်တော် challenge ခေါ်တာလည်းဖြစ်ပါတယ်အဲ့တော့အားလုံးပဲကျွန်တော်မျှဝေပေးတဲ့ဒီ communication skill နဲ့ပတ်သက်တဲ့အကြောင်းအရာတွေအကုန်လုံးကအခုတို့ရဲ့ဘဝမှာလည်းအသုံးဝင်မယ်လို့မျှော်လင့်ပါတယ်တကယ်လို့အသုံးဝင်ခဲ့တယ်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့အောက် comment လေးမှာဝင်ရောက်ပြီးတော့ပြောခဲ့ပေးကြလို့ရပါတယ်အခုလိုကြည့်ရှုပေးခဲ့ကြတဲ့တူတူတယောက်ချင်းစီအကုန်လုံးကိုအများကြီးကျေးဇူးတင်ပါတယ်အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်